ဈေးကွက်ထဲမှာရှိတဲ့ laptop တွေအများကြီးကအကောင်းတစ်ခုအကောင်းဆုံး laptop ကိုကိုတက်နိုင်တဲ့ဈေးနဲ့ရဖို့ဆိုတာကောင်းပုံနဲ့အပြောက်ရှားသလိုပါပဲ။ဒါပေမဲ့ဒီဗီဒီယိုကြည့်ပြီးသွားရင်တော့တစ်တွက်အကောင်းဆုံး laptop ကိုရွေးချယ်နိုင်သွားမှာဖြစ်သလိုဒီဈေးတန်းဝင်ခြင်းမှာဘယ် laptop ကအကောင်းဆုံးလဲဆိုတာကိုပါဗီဒီယိုလေးရအဆုံးမှာညွှန်ပြသွားပါမယ်။အရင်ဆုံးတက်တက်တလုံးဝယ်တော့မယ်ဆိုရင်ဒီချက်၅ချက်ကိုတည်ထားတင်ပါလေ။ဒီထားထားရင်တော့မှတရားစင်းသားရသေးတာပဲ။ကိုသုံးမဲ့ laptop အကြောင်းကိုကိုတီးဖို့ဆိုတာသဘောဝကြတယ်။ဟုတ်တယ်ဟုတ်။တော့ကြာရှိတာလေးစုပြီးဝယ်မှားသွားတော့မှဒူးနဲ့မြင်ကြီးတုံနေရမယ်။အချက်၅ချက်ထဲမှာအရေးကြီးဆုံးကတော့ processor လို့ခေါ်တဲ့ CPU ပါ။ဒါကလူခန္ဓာကိုယ်ရဲ့အုံနောက်နဲ့တူပါတယ်။ processor တလုံးရဲ့သုံးလုံးနိုင်စွမ်းကို clock speed လို့ခေါ်တဲ့ gigahertz နဲ့တိုက်တာပါတယ်။ gigahertz များလေလေအချိန်တိုတွင်းမှာအလုပ်များများလုပ်နိုင်နေပါပဲ။ gaming address ဆိုရင် 2.7 gigahertz programming address ဆိုရင် 2.4 gigahertz စိုက်တိုင်း address ဆိုလို့ရှိရင်တော့အနည်းဆုံး 2 gigahertz နဲ့အထက်ကိုတော့ကမှန်ပြပါတယ်။ဒါဆိုရင်ကိုယ်ဝယ်မဲ့ laptop မှာပါတဲ့ processor ရဲ့ clock speed ကိုလို့သိနိုင်မယ်။ဘယ်ပါတဲ့အချက်နဲ့ချက်နဲ့ဆက်လို့ရပါတယ်။ပထမဆုံးကိုယ်ဝယ်မဲ့ laptop model plus specification ဆိုပြီးတော့မှ Google မှာအရင်ရိုက်ရှာပါ။ဒါဆိုရင်ကိုယ်ဝယ်မဲ့ laptop မှာဘာ processor ကိုသုံးထားလဲဆိုတာကိုတွေ့ရပါလိမ့်မယ်။အဲ့ဒါလေးကို copy ယူပြီးတော့မှ clock speed of any processor ဆိုပြီးတော့မှ Google မှာနောက်တစ်ခေါက်ထည့်ရှာပါ။base speed ဆိုတာကအနည်းဆုံးအလုံးလုံးနိုင်တဲ့ speed ကိုပြောတာဖြစ်ပြီးတော့ max speed ဆိုတာကတော့အမြင့်ဆုံးအလုံးလုံးနိုင်တဲ့ speed ကိုပြောတာဖြစ်ပါတယ်။ဥပမာအားဖြင့်ဒီ laptop မှာ 1.6 က base 4.2 က max ဆိုတော့ပြင်ပအားဖြင့် 3 GHz ဝန်းကျင်လောက် run နိုင်တယ်လို့ပြောလို့ရပါတယ်။လက်ရှိဈေးကွက်ထဲမှာနာမည်ကြီးနေတဲ့ processor brand 3မျိုးရှိပါတယ်။ Intel, Ryzen နဲ့ Apple ရဲ့ M chip ပါ။ဖုန်းတွေမှာလည်း model အများကြီးရှိသလိုဒီ brand นี่มาแล้ว model lineup นี่อันตรายရှိပါတယ်အဲ့တော့ရှင်းရှင်းလေးနဲ့နားလည်ရလွယ်အောင်ပြောပြပါမယ် Intel ဆိုရင် 6th gen နဲ့အထက် Ryzen ဆိုရင် 3 နဲ့အထက် Max ဆိုလို့ရှင်တော့ M1 နဲ့အထက်ကူတာရွေ့ရပါဒုတိယအရေးကြီးဆုံးကတော့ RAM ပါ RAM ဆိုတာကကိုလုံးလုံးနေတဲ့ဇပွဲနဲ့တူပါတယ်ဇပွဲကျယ်လေးလေးအလုံးလုံးရတာပုံပြီးတော့အဆင်ပြေလေးပါပဲပုံမှန်အဖြစ်တော့ 8GB RAM ကို recommend ပြပါတယ်ကဲဝေးကိုယ့်ရဲ့ laptop မှာ 4K ထဲပဲပါလာခဲ့တယ်ဆိုရင်တော့နောက်ထပ် 4K RAM တစ်ချောင်းထပ်ဆိုင်လို့ရပါတယ်။တတိယတစ်ချက်ကတော့ battery life ပါ။ battery life ကဘာနဲ့တူလဲဆိုတော့လူတစ်ယောက်ရဲ့ energy နဲ့တူတယ်။ကွန်ပျူတာကြီးကရန်ကောင်းပြီး battery မခံလို့အများအားသွင်းကြိုးတန်းလန်းနဲ့သုံးနေရမယ်ဆိုရင်တော့ desktop နဲ့ဘာမှမထူတော့ဘူးပေါ့။ laptop တလုံး battery ခံမခံဆိုတာကစနိုရာတစ်ချက်ဖြစ်တဲ့ GPU နဲ့တိုက်ရိုက်သက်ဆိုင်ပါလေ။ integrated GPU ကိုသုံးထားရင်တော့6နာရီဝန်းကျင်လောက်ခံပြီးတော့dedicated GPU ကိုသုံးထားရင်တော့3နာရီနဲ့4နာရီဝန်းကျင်သာခံပါတယ်။ဒါဆိုရင် laptop တစ်လုံးရဲ့ battery ကိုရောအဲ့ဒီ laptop ရဲ့ performance ကိုရောအဆုံးဖြတ်ပြီးမယ် GPU ကိုအကြောင်းဆက်ပြောရအောင်။ GPU ဆိုတာကကွန်ပျူတာရဲ့ဒုတိယအုပ်နောက်ပါ။ game နေ animation နေ video editing တွေလိုမျိုး graphic များများသုံးရတဲ့အလုပ်တွေအတွက် GPU ကတီးတက်လုပ်လုပ်ပေးပါတယ်။ GPU ကို processor နဲ့တွဲပြီးအလုပ်လုပ်တဲ့ integrated GPU နဲ့သူ့ RAM နဲ့သူ့ဘာသာတီးတက်အလုပ်လုပ်တဲ့dedicated GPU ဆိုပြီးနှစ်မျိုးခွဲလို့ရပါတယ်။မြင်သာအောင်ပြောရရင် integrated GPU ဟာအုံနောက်တစ်ခုကိုနှစ်ပိုင်းပိုင်းအလုပ်စပွဲတစ်ခုမှာအလုပ်လုပ်နေရတဲ့တူပြီးတော့ dedicated GPU ဟာလူနှစ်ယောက်စပွဲနှစ်ခုမှာအလုပ်လုပ်နေရတဲ့တူပါတယ်။ဥပမာအဖြစ်ပြောရရင် Nvidia ရဲ့ 2K ပဲရှိတဲ့ dedicated GPU ဟာ Intel ရဲ့ 4K ရှိတဲ့ integrated GPU ထက် performance ပိုကောင်းပါတယ်။ဒါကြောင့်နှစ်ယောက်အားနဲ့အလုပ်လုပ်တဲ့ dedicated GPU တွေဟာ performance ပိုကောင်းလိမ့်ရှိပြီးပါဝါလည်းတအားစားပါတယ်။စောစောကြီးတအားကောင်းလို့တော့လည်း battery power ပိုစားတာပေါ့။ကဲဝေးကိုက video editing animation တို့လို graphic ပိုင်းအသုံးများတာမျိုး game အဆော့များတာမျိုးဆို battery life ထက် performance ကိုပိုအသားပေးတဲ့ dedicated graphic card ပါတဲ့ laptop ကိုရွေးချယ်ဝင်တင်ပါလေ။ဒါမှမဟုတ်အလုပ်အတွက်သုံးမယ်၊ကျောင်းအတွက်သုံးမယ်၊ programming လေ့လာမယ်၊အားကြကြခံနေတယ်ဆိုလို့ရှင်တော့ performance ထက် battery life ကိုအသားပေးတဲ့ integrated graphic card ပါတဲ့ GPUရွေးချယ်ဝယ်တင်ပါတယ်။ performance လည်းကောင်းအောင်ပဲ battery လည်းခံရမယ်ဆိုရင်တော့ MacBook သာရွေးဝယ်ပါ။ဒါပေမဲ့ MacBook မှာတော့ game solo လို့မရပါဘူး။နောက်ဆုံးတစ်ချက်ကတော့ storage ပါ။ computer ကိုပိတ်လိုက်ပင်ပဲလေ data တွေပြတ်မသွားတာကဒီ storage ထဲမှာ data တွေတိမ့်ထားလို့ပါ။အခုလို data တွေကိုတိမ့်ဆဲပေးတဲ့ storage မှာ hard disk နဲ့ SSD ဆိုပြီးနှစ်မျိုးရှိပါတယ်။ SSD တွေက hard disk ထက်စည်သားမကပုံမြန်လေးရှိပြီးတော့ဈေးကတော့နှစ်ဆလောက်ပါပါတယ်။processor နဲ့ CPU ကောင်းကောင်းရှိရင် hard disk 3000လောက်ကတော့တိတ်ပြဿနာမရှိပါဘူး။ဒါပေမဲ့နောက်ထပ်ထပ် laptop တွေမှာ SSD ကို3000ကျပါပြီ။ပုံမှန်ရုံသုံးစာချုပ်ထည့်ရလောက်ကတော့ 256GB လောက်ရှိပြီးကောင်းပါတယ်။
ဗီဒီယိုအက်တစ်မဲ့ဂိမ်းဆော့မယ်ဆိုရင်တော့အနည်းဆုံး 512GB လောက်ကို recommend ပေးပါတယ်။အခုပြပခဲ့တဲ့အချက်၅ချက်နဲ့ဆိုရင်တော့တိတ်အတွက်အကောင်းဆုံးဖြစ်စေမယ့် laptop တစ်လုံးမျိုးချဝယ်လို့ရပါပြီ။မှန်တိုင်းပြောရရင်ဒီဗီဒီယိုက laptop နဲ့ပတ်သက်ပြီးတိတ်ပြီးတော့အကောင်းဆုံးဖြစ်နေပါဘူး။ laptop ရဲ့ screen panel အကြောင်း processor အကြောင်း RAM အကြောင်းဒီဒီပြပဖို့ကြံပါလိမ့်မယ်။အဲ့ဒါလေးတွေကိုကျွန်တော်ဗီဒီယိုလေးတွေလုပ်ပြီးတော့မှတင်ပြသွားပါမယ်။အကယ်၍တင်ရ ID ကိုစိတ်ဝင်စားတယ်။ဒါပေမဲ့ ID နဲ့ပတ်သက်ပြီးဘာမှမသိသေးဘူးဆိုရင် ID ပညာကိုအခြေခံကနေစပြီးသင်ကြားပေးမယ်။ ID PC IP တန်ခွဲလေးရှိပါတယ်။ ID PC Certificate ဟာဂျပန်ပါဝင်ခုနှစ်နိုင်ငံအတီးမှတ်ပြု Certificate ဖြစ်တာကြောင့် ID ဘွဲရထားပြီးဂျပန်မှာလုပ်လို့ရှင်လို့ပဲဖြစ်ဖြစ် ID လုပ်ငန်းတွေ့ကြုံနဲ့ဂျပန်မှာလုပ်ချင်လို့ပဲဖြစ်ဖြစ် Work Visa ရရှိတာပုံပုံလေးကိုစေဖို့အတွက် ID PC Certificate ကိုခြိုက်ထားတင်ပါတယ်။ကဲကိုဟာဂျပန်ဝန် ID နဲ့သွားဖို့စဉ်းစားထားရဆိုလို့ရှင်လေဒီ certificate ကိုကင်ထားဖို့ recommend ပေးပါတယ်ဆိုတော့ဒီ ID BC ကိုစိတ်ဝင်စားလို့ ID ကိုအခြေခံနေစပြီးတော့မှသင်ကြားမယ်ဆိုလို့ရှင်တော့ ID BC IP တန်ခွဲလေးကို command card လေးမှာဝင်ရောက်လေ့လာလို့ရပါတယ်တကယ်စိတ်ဝင်စားတဲ့လူနည်းငယ်ကိုပဲထိထိရောက်သင်ကြားပေးချင်တာဖြစ်တဲ့အတွက်သင်စားဝီကိုကန့်သတ်ထားပါတယ် Okay ဒါဆိုရင်10သိန်း15သိန်းသိန်း20ဒီဈေးတန်းဝင်ကြီးနေမှာဘယ်လက်တော့အကောင်းဆုံးလဲဆိုတာကိုကြည့်အောင်ဒီဗီဒီယိုကတင့်ကိုအထောက်အကူအများကြီးပြုလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်။အသီးမိတ်ဆွေတင်ငယ်ရင်းနေထဲမှာလည်း laptop ဝယ်မဲ့သူရှိရင်ဒီဗီဒီယိုလေးကိုညွှန်ပေးလို့ရပါတယ်။ ID နဲ့ပတ်သက်ပြီးတော့မှဆက်ပြီးတင်နေဦးမှာဖြစ်တဲ့အတွက် page ကိုလည်း follow လုပ်ခဲ့ပါ channel ကိုလည်း subscribe လုပ်ခဲ့ပါကျွန်တော်တို့နောက်ဗီဒီယိုမှာပြန်ဆုံမယ်။